ဗီတိုပဲနိုကိုဘာကြောင့်ရေးချဲ့တင်တာလဲကနေဒါနိုင်ငံမှာပရိုတင်းတဲ့ကြိုးဝါဆုံးပဲကိုထုတ်လုပ်ထားတာကြောင့်တနိတာလိုအပ်တဲ့အာဟာရတွေကိုပြည့်ဝစေပါတယ်နေစဉ်ပောက်ပါအာဟာရပြည့်ဝမှာဗီတိုကရင်ပြည်နယ်ကကိုဗစ်လူနာနှစ်ဦးရဲ့ဓာတ်ခွဲနမူနာကိုတတရအချိန်မြောက်စစ်ဆေးရမှာပိုမတွေ့တော့တာကြောင့်နောက်ထပ်တစ်ကြိမ်စစ်ပြီးပိုထပ်မတွေ့တော့ရင်ဆေးရုံကနေဆင်းလို့ရပြီလို့ပြည်နယ်လူမှုရေးဝန်ကြီးစောပုပ်ပုပ်ဝေမောင်ထံကနေသိရပါဗျ။ဖအံပြည်သူဆေးရုံကြီးမှာစေကူတာမှုခံယူနေရတဲ့ကိုဗစ်လူနာနှစ်ဦးရဲ့ဓာတ်ခွဲနမူနာတွေကိုပထမနဲ့ဒုတိယအချိန်စစ်ဆေးရမှာပိုတွေ့ရှိခဲ့သေးတာဖြစ်ပါတယ်။ဒါပေမဲ့တတရအချိန်မြောက်ဆက်ဆေးရမှာတော့ပုံမတွေ့တော့ပဲနောက်ထပ်တစ်ကြိမ်ဆက်ဆေးဖို့ဓာတ်ခွဲနမူနာကိုထပ်မံပေးဖို့ထားတယ်လို့ကင်ပြည်နယ်လူမှုရေးဝန်ကြီးစောပုပ်ပုပ်ဝင်းမောင်ကဆိုပါတယ်ကျွန်တော်တို့စီမံလက်ရှိက2ယောက်ရှိတယ်ပေါ့နော်ဒေါ်ဆက်ရှင်တယောက်နဲ့15နှစ်တယောက်ပေါ့နော်အာဒါပြီးခဲ့တဲ့6လပိုင်းတုန်းကလည်း6လပိုင်းလားလေလောက်တုန်းကတယောက်နဲ့လောက်ကောင်းတော့တယောက်ကျွန်တော်စာပြေတော့ admitted ဆေးရုံမှာဝင်တယ်ပေါ့နော်အကျတော့2ယောက်စလုံးကိုပထမအချိန်ဒုတိယအချိန်ဆက်ခဲ့တယ်အဲ့ဒါကတော့ positive တွေ့တယ်တွေ့ပြီးတော့ခုတတိယအချိန်ပေါ့နော်တတိယအချိန်တွေ့တယ်ဆက်တဲ့ခါမှာတော့2ယောက်စလုံးက negative ဖြစ်တယ်ပေါ့နော်7ရက်နေ့လောက်တော့ကျွန်တော်တို့ဖြေရတော့ပေါ့နော်အကျတော့ဆက်ပြီးတော့ကျွန်တော်ဆက်ပြီးတော့ဒါနောက်တစ်ချိန်ဒါမနေ့တော့ပဲကျွန်တော်တို့ test ဆက်ထားတယ်ဆက်ထားပြီးတော့ဒါ negative တက်တွေ့ရဆိုရင်တော့ဒါကျွန်တော်တို့ကျွန်တော်တို့ဒီ quarantine ဆက်ချက်ကိုကျွန်တော်ပို့လို့ရတော့ရပေါ့နော်အရှိရတော့ဒီအောင်ဆုံးကချမရဲ့အခြေအနေတက်ကောင်းတယ်ပုံမှန်အခြေအနေပဲပေါ့နော်အကျိုးသူတို့လည်းကောင်းဆုံးကျွန်တော်တို့ကချမရဲ့ပုံဆောင်မှုတခြားပုံဆောင်မှုတွေအားလုံးပေးထားတယ်ပေးထားပြီးတော့ခုဒါ negative ထပ်ပြီးတော့ဖြစ်ရဆိုရင်တော့သူရဲ့သက်ဆိုင်ရာဒီဟိုလေမှာ quarantine center လေးမှာထားဖို့လို့အစီအစဉ်လို့ရှိပါတယ်ကရင်ပြည်နယ်ရဲ့ပထမဆုံး covid လူနာနဲ့ဦးစလုံးကတော့ပြီးခဲ့တဲ့ဇွန်လကစီးရုံကနေဆင်းခွင့်ရရှိသွားပြီဖြစ်ပါတယ်လက်ရှိကြံရှိနေတဲ့ COVID လူနာနှစ်ဦးဟာထိုင်းနိုင်ငံကပြန်လာတဲ့သူတွေဖြစ်ပြီး quarantine စခန်းမှာအသွားအလာကန့်သတ်ထားရှိချိန်မှာ COVID-19 ရောဂါစစ်ဆေးတွေ့ရှိထားတာဖြစ်ပါတယ်